ပါတော့လေဟိုကိုလေးကအရင်တော့ကတော့ငယ်တုန်းကတော့ဆိုးခဲ့မိုက်ခဲ့တယ်ဟိုပြောစကားတွေနားမထောင်ဘောเนาะမိဘစိတ်ပူတဲ့ဟာတွေကိုကိုလေးကသိမသိဘောเนาะကြီးလာတဲ့အချိန်မှာကိုမိဘကမဟုတ်ဒါကမှဒါကိုနားလေလာတယ်အမေဆိုတာဘယ်လောက်ထိ stress များလဲဘယ်လောက်ထိကိုတွေဟိုဝင်းရံပေးခဲ့လဲပေါ့နော်အမိုးလိုမျိုးလှုပ်ပေးခဲ့လဲပေါ့နော်အဲအဲ့ဒါတွေပူပူတိလာပေါ့နော်တန်ဖို့ပေါ့အခုဆိုလို့ရှိရင်ဒါအမေများနေဆိုလို့ရှိရင်အမေကိုပြောချင်တာဘယ်လိုလဲဆိုတော့ကိုတွေကအရင်တော့ဆိုလို့ရှိရင်အမေကစိတ်အယံပူပါတယ်အခုဆိုလို့ရှိရင်စိတ်မပူပါနဲ့တော့ပေါ့နော်အများကြီးကြိုးစားပြီးပြောင်းလဲနေတယ်ဟိုကိုကတော့လူကြီးဆိုတာကတော့လေဟိုသားသမီးအသက်80ပဲဖြစ်ဖြစ်ကို့ကိုတစ်နှစ်လာသားလောက်ပဲမြင်ကြတာဆိုတော့လေအဲ့လိုသူတို့ကတော့အမေကတော့စိတ်ပူနေတယ်ဒါပေမဲ့လည်းမပူပါနဲ့တော့ပေါ့နော်ဟိုလိမ္မာလေးပါပြီပေါ့